ဒီဗီဒီယိုမှာကျွန်တော် producer မှာကျွန်တော်တို့အဆိုတော့ဆိုပြီးသွားတဲ့အခါမှာကျွန်တော် define ကိုပြန်ပြီးတော့တက်ဆက်သေးပြန်လုပ်ပေးတာပေါ့ bounce လုပ်တယ် consolidate လို့ producer မှာဆိုရင်တော့ consolidate လုပ်တယ်လို့ခေါ်လို့ရတယ်တခြား software တွေမှာဆို bounce လုပ်တာရှိတယ် bounce selection တို့မျိုးစုံရှိတယ် okay အဲ့တော့ဒီမှာကျွန်တော်တို့အဆိုတော့ဒီပိုင်းပိုင်းနေသူဖြတ်ပြင်ထားတာဖြတ်ဆိုထားတာတွေရှိတယ်အဲ့ဒါဆိုရှင်ကျွန်တော်တို့ဒီကောင်ကို select လုပ်လိုက်မယ်ကျွန်တော် select လုပ်တဲ့လောက်က define နဲ့ပြန်ဖြတ်သွားလိမ့်မယ်အဲ့တော့ဒီမှာ edit ထဲမှာဒီမှာ consolidate ရှိတယ် consolidate clip order ship 3ကိုနှိပ်လဲရတယ် shortcut က order ship 3အဲ့တော့ဒီကောင်နှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့အဆိုတော့ရဲ့ track ကဒီမှာဟိုတစ်ခုတည်းတည်တံ့ပြန်ဖြစ်သွားပြီအဲ့တော့ဥမာကျွန်တော်တို့ကနာမည်တစ်ခုပေါ့ဥမာ main vocal လို့ပေးခြင်းနဲ့ဒီမှာ main vocal လို့ရေးတယ် main main vocal အဲ့ဒါ main vocal အဲ့ဒါကျွန်တော်တို့ track ကဒီမှာ main vocal ဆိုတဲ့ဟာနဲ့ဒီအချက်လက်နဲ့ပြန်ဝင်သွားပြီ